ရေရင်စစ်မာရောင်ရှုံနေနေတဲ့အချင်းနေမဟန်တဲ့မင်းအောင်လိုင်ကိုအိမ်နေချင်းနိုင်ငံတွေကပါထိုးနဲ့လိုက်ပြီးဖြစ်ပါတယ်။အာဆီယံဖွဲ့ချုပ်တဲ့အာဆီယံနိုင်ငံတွေကတော့မင်းအောင်လိုင်ကိုမပြုတ်ပြုတ်အောင်ကြံဖန်လှုပ်ကြံနေကြပါပြီခင်ဗျာ။သုံးနှစ်တာအတွင်းမှာထီထူးချက်ချပါမှအာဆီယံကမင်းအောင်လိုင်ကိုမလုံနိုင်ခဲ့ပေမဲ့အခုချိန်မှာတော့မင်းအောင်လိုင်ဟာဒေသရေရှိမှဒူးထောက်တောင်းပန်ပြီးအသက်ပေးမလားအာနာလွှဲမလားဆိုတဲ့အခြေအနေကိုရောက်ရှိနေပြီဖြစ်ပါတယ်။အာဆီယံဒီရာယူကဘာကြေညာလာလဲဆိုရင်အာဆီယံ၅နိုင်ငံကမြန်မာနိုင်ငံစီကောင်စီရဲ့အတမ်းအလုံးကိုဖန်ဆီးလိုက်ကြောင်းကြေညာလိုက်လို့ပါ။ဒီတရင်တာမယောင်းလိုက်ကြရင်ချက်ချင်းပဲတွေ့တူဒီမလားဘာဖြစ်မလဲဆိုတာကတော့မကြခင်ကြားရတော့မှာပါ။ဘာပဲဖြစ်ဖြစ်အာဆီယံရဲ့လှုပ်ဆောင်မှုကချက်သိမ်းတောင်ထားလောက်ပါတယ်။သုံးနှစ်တည်းမှာမယောင်းလိုင်ကိုဘာမှမလုပ်ခဲ့ပေမဲ့အခုချိန်မှာတော့မယောင်းလိုင်ရဲ့တမတ်အားလုံးကိုဖမ်းချလိုက်တာဟာတကယ်ကိုအောင်မြင်မှုကြီးလို့ဆိုရမှာပဲ။မယောင်းလိုင်ကလည်းဒီလိုဖမ်းခံရတဲ့တမတ်တွေတည်းပါလုပ်သွားမလဲ။မြန်မာနိုင်ငံအတွင်းမှာရှိတဲ့တခြားနိုင်ငံတွေရဲ့တမတ်တွေကိုပဲပြန်ဖမ်းမလားဘာလုပ်မလဲ။လူထောက်တောင်းမလားအာဏာလွှဲမလားဆိုတာကတော့မကြမ်းရင်ကျွန်တော်တို့ကြားရတော့မှာပါခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။